ကျွန်တော်တနေချင်းကိုရဲမဲပြရွေးဆက်ပေးလို့ပါကျွန်တော်အစာရင်မကောင်းတာဆိုလို့ရှိရင်ကျွန်မကြာပြီပေါ့ခက်နေတယ်တော့လည်းဖြစ်လာခဲ့တာအဲ့ဒါအခုဒီလိုလာတော့တယ်ကျွန်တော်စေးတွေဆိုလို့ရှိရင်တထုတ်ကြီးပါလာတယ်အဲ့တော့ရိုဒီစေးတွေတောက်တော့ဘာဖြစ်လဲဆိုတော့တောက်လိုက်တယ်တက်တာလည်းဒါမှမကြောက်ွက်တွေကပြန်ပြန်ဖြစ်လာတယ်ကျွန်မစာရင်ကဘယ်လိုစပေးလဲဆိုရင်ကျွန်မထဲကနေလိုဒီရအရင်တ
အဲ့ဒါပြန်စားလာတယ်အဲ့လိုစားလာတဲ့အခါကျတော့လည်းစိတ်ကလုံးဝစားရည်မရှိဘူးအဲ့လိုလူတွေဖြစ်နေတယ်အဲ့တော့ဘိုင်းထဲမှာအစာမကြီးတော့လည်းသူကပြုတ်ပြည့်တယ်ဆိုတော့ငေါ်တယ်ရင်းနှီးတုန်တယ်လက်တွေကအဲ့လိုလူတွေဖြစ်တာပေါ့ဘာလို့တော့တကယ်ကြီးဒီကြောင့်ကျွန်တော်ပြောတယ်၃လလောက်ပြည့်ပြောတယ်ဒါမှလည်းကျွန်တော်ကစိတ်တော့စိတ်ဝင်သားတယ်ဒါမှလည်းကျွန်တော်တိတ်ပြီးတော့မလေ့လာဘူးလူခဲ့တဲ့တစ်လားကျော်လောက်တော့ပါသူကကျွန်တော်ခေါ်လာတယ်ကျွန်တော်လိုက်လာပြီးလေ့လာကြည့်တယ်ပေါ့လေ့လာရင်းနေကျွန်တော်တောက်ဖြစ်သွားတယ်ပေါ့ကျွန်တော်အစရောက်လာတဲ့ခါတော့ဟိုနေရာလေးမှာကျွန်တော်ထိုင်တာပေါ့ဆိုတော့ကျွန်တော်ရဲ့ဘတ်တင်စာဆိုင်တော့အတူတူထိုင်နေတယ်အဲ့လိုထိုင်နေတဲ့အချိန်မှာကျွန်တော်ဘတ်တင်စာဆိုင်ရဲ့ကော်ဖီလေးတစ်ခွက်ရေးထားတယ်တိတ်တဲ့ခါကျတော့ကျွန်တော်ကလည်းပဲအိုက်ဒီယာသူနဲ့စားပြီးတော့လာခါတော့ဆိုအထက်မှာဒီလိုမတရားတက်အစားတက်မကြည့်ဘူးဖြစ်ကျွန်တော်အဲ့ကော်ဖီကွက်ကလေးကိုအိုက်ကြည့်ပြီးတော့တော်လို့ဖြစ်ပါမလားဆိုပြီးစိတ်ထဲကနေပြီးတော့စဉ်းစားတယ်ဒါပေမဲ့လို့ဖြစ်ချင်ရဖြစ်မှာတောက်တယ်ဆိုပြီးတော့နည်းနည်းဒီနည်းနည်းဒီတောက်တောက်နေတော့လောက်နေကြတယ်ကြာတယ်ကျွန်တော်မတောက်တော့ဘူးဆိုပြီးတော့အဲ့ဒါနဲ့အောက်ကလေးကိုချလိုက်ကျွန်တော်တကယ်ကြီးတော့ကိုးကားရင်ပေါ့သူကိုးကားတော့အောက်ချလာတော့ကျွန်တော်လည်းပဲသူ့ခွက်ကလေးကိုသွားတတ်တယ်မတောက်လို့ရက်ထားတယ်နောက်ကျတော့ခဏလေးနဲ့ကြာ15မိနစ်လောက်နဲ့ကြာရင်အထက်မှာတော်တော်ငြိမ်းသွားတယ်တော်တော်လေးကောင်းတယ်တိတိတားတာပေါ့အဲ့ဒါနဲ့ဟာဆိုးဖို့ကောင်းတယ်ပေါ့ကျွန်တော်လည်းအဲ့ဒါနဲ့မချက်တော့ထဖို့ကိုးကားကောက်ပြီးတော့ထပ်တော့တယ်ကုန်းမှာလာတယ်။ငယ်ချင်းတို့လူကြောင်းကကောင်းနေလို့ဆိုတာသူ့ကိုကျွန်တော်ပြောလို့ရောအဲ့ဒါညနေလေးကျတော့ကျွန်တော်တို့တွေကအတူဘတ်တင်စာလမ်းနဲ့ပြန်သွားပြီးဆိုင်လက်ကျကြပါအဆူရှင်ကျွန်တော်တို့လက်တူပဲလေးတပူတော့ဝဲပေးပါလို့ကျွန်တော်ဝဲခိုင်းလိုက်တယ်ဝဲခိုင်းပြီးတော့အဲ့ဒါနဲ့ကျွန်တော်အဲ့လက်တူပဲလေးကိုယူသွားပြီးအိမ်လက်ကျလက်ကျစပြီးတော့တောက်လာ။ငင်းအားထုတ်တောက်နေကြတယ်ကျတောက်လာတဲ့အချိန်မှာတိတိတံကကောင်းလာတယ်။ခိုင်းဆိုလို့ရှိရင်စပြီးသွားပြီးဆိုရင်တရားနဲ့ဒီဒီမတရားတဲ့လေနာဟုတ်တက်လာလို့ဆိုလေချောင်းမှာတဆုပ်ကိုဖြစ်နောက်နေကြတာလေကြောင်းတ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 င်းနဲ့ဓာတ်လာတဲ့အချိန်အဲ့လိုမျိုးဖြစ်လာတာဒါပေမဲ့အဲ့ဒါလေးကိုတောက်တဲ့အချိန်ကြီးစပါဘူးကျွန်တော်ကငြိမ့်လာပြီးတော့အဲမှာတော်တော်လေးကောင်းလာကျွန်တော်ပြောပြရတယ်ပဲအားပေးတယ်ဘာကောင်းလဲအာဒီလိုကြောင်းပဲတော်တော်ကောင်းတယ်ဆိုတော့အဆလို့ရှိရင်တောက်နှစ်ခုကောင်းတော့တောက်သုံးခုကောင်းတော့အဲ့လိုမျိုးပြောတယ်ကျွန်တော်တော့အခုဆိုရှင်နှစ်ခုနီးပါးတော့ကောင်းလာကျွန်တော်အများနဲ့တောက်နေတာပေါ့နော်ဒါကျွန်တော်ရေကိုလေးလေးပြောပြတာပါကျွန်တော်ကအခုဆိုလို့ရှိရင်စင်းနေပေါ်လေကျွန်တော်တစ်ခါမှမနေဘူးကောတက်နေတာဒါတစ်ခါမှပဲပရမောဒုံချီအတန်လည်းနည်းနည်းတုံးနေတယ်။နောက်ဘူးကျွန်တော်